မြူရန်ညညရဲ့အတိုင်ပင်ခံကောင်စီ NUCC ကဇန်နဝါရီ29ရက်မှ29ရက်ထိကျင်းပတဲ့ပြည်သူညီလာခံတို့မိမိတက်ရောက်ရှင်နဲ့မင်းခွန်ပြောချင်းကပိုးမျိုးတာလွတ်မြောက်ရေးအဖွဲ့ချုပ် PNN ကိုကိုစားပြုတက်ရောက်ရှင်မဟုတ်ပဲပိုးမျိုးတာဖက်ဒရယ်ကောင်စီ PNFC ရဲ့ယာယီဥက္ကဋ္ဌကိုစားပြုတက်ရောက်ရှင်ဖြစ်တယ်လို့ခွန်မြင့်ထွန်းကပြောပါတယ်ခွန်မြင့်ထွန်းဟာပိုးတိုင်းရင်တာလက်နက်ကိုင် PNNO ရဲ့တူဥက္ကဋ္ဌဖြစ်တော့လဲ NUCC ကကျင်းပတဲ့ပြည်သူညီလာခံတက်ရောက်ရှင်မှာအရက်ဖက်အဖွဲ့အစည်းအဖြစ်ဖွဲ့စည်းထားတဲ့ပိုးမျိုးတာဖက်ဒရယ်ကောင်စီ PNFC ရဲ့ယာယီဥက္ကဋ္ဌအနေဖြင့်ကိုစားပြုတက်ရောက်ရှင်တာဖြစ်တယ်လို့ဆိုပါတယ် PNFC ကလည်းဆရာအကြီးညာတဲ့ဆရာထုတ်ကပါတယ်ဒီကလေးဒီကမှာဆက်ပြေးနေရတယ်ဟုတ်ကဲ့ထုတ်တာကအဲ့မှာကျွန်တော် PNFC ကိုကျွန်တော်တို့ပိုးမျိုးတာဖက်ဒရယ်ဒီကကောင်2021ခုနှစ်ပိုးဒီကမှာဆက်ပြေးပိုးတော်လိုင်း92မြောက်မှာကျွန်တော်ပိုးမျိုးတာဖက်ဒရယ်ဒီကကောင်ကျင်းပါတယ်ပိုးတော်လိုင်းအားစုတွေစုပေါင်းပြီးတော့ကျင်းပါတယ်အဲ့ဒီဒီကကောင်နေပြီးတော့မှာပုံမြတာဖဲရဲ့ကောင်စီကိုထွက်ပြီးခဲ့တယ်။အဲပုံမြတာဖဲရဲ့ကောင်စီရဲ့ဥက္ကဋ္ဌကျွန်တော်ဖြစ်ပါတယ်။အခု UNCC အခုတည်းကလုံနေတဲ့ပြည်သူ့ညီလာခံကိုတက်တဲ့အခါမှာကျွန်တော်ကဒီပုံမြတာဖဲရဲ့ကောင်စီရဲ့ကိုစားတက်ပြီးတော့ပုံမြတာဖဲရဲ့ကောင်စီရဲ့ဥက္ကဋ္ဌအနေနဲ့ကျွန်တော်တို့ပြောကြားခဲ့တာဖြစ်ပါတယ်။တို့သတင်းမီဒီယာတွေကဖော်ပြတဲ့အခါမှာတော့ကျွန်တော်ပြောတာဆိုတော့ခုနလိုပေါ့ Channel C ကိုလည်းတင်ထားတယ်သူတို့ PNL ရဲ့သူဥက္ကဋ္ဌပြောပါတယ်ဆိုတာနဲ့ပေါ့လေ Manch လို့ပြောတယ်ကြောကြလာဖြစ်ပါတယ်ဆိုတော့တက်ရောက်ပြောကြတာတော့ဒီ PNFC ကပုံမြတာဖဲကောင်စီရဲ့ဥက္ကဋ္ဌအနေနဲ့ကျွန်တော်ပြောကြတာဖြစ်ပါတယ်NUCC ရဲ့ပြည်သူညီလာခံမင်းခွန်ပြောရမှာဖြစ်တဲ့အတွက်ကြောင့် BBSD ရဲ့ပြောခွင့်ရပုဂ္ဂိုလ်ဖြစ်ကနေနှုတ်ထွက်တာကြောင့်၎င်းကပြောပါတယ်ကျွန်တော်ကလည်းပုံမြတာဖဲကောင်စီရဲ့ဥက္ကဋ္ဌအနေနဲ့ဒီပြည်သူညီလာခံမှာစကားပြောရမှာဆိုတော့ဒီကြောင့်မို့လို့ကျွန်တော်လက်ရှိထမ်းဆောင်နေတဲ့ PBSD ငင်းငင်းလုံးနဲ့တူဆောင်အဖွဲ့ဝင်ငင်းငင်းလုံးနဲ့တူဆောင်အဖွဲ့ရဲ့ကြောကျော်ဝင်ရပုဂ္ဂိုလ်ဖြစ်ပါလေကျွန်တော်နှုတ်ပြထားပါတယ်။ NUCC ညီလာခံမှာခွန်မြင့်ထွန်းပြောကြားသွားတဲ့အကြောင်းအရာတွေမှာ PNNO ရဲ့မူဝါဒနဲ့ကွဲလဲနေကြောင်းခွန်မြင့်ထွန်းနေပြဘိုးမျိုးတာဖက်ဒရယ်ကောင်စီ PNFC ကိုစားပြုတက်ရောက်ခြင်းဖြစ်ကြောင်း PNNO ကိုကိုစားပြုတက်ရောက်ခြင်းမဟုတ်ကြောင်း၎င်းကပြောပါတယ်။အော်အဲ့ဒါလည်းကျွန်တော်တို့ဘိုးကလည်းမေးတယ်။ NUCC မှာမြင့်ထွန်းတက်တာက PNLO ရဲ့မူမဟုတ်ပါဘူးလို့ဒါဘိုးကလည်းပြောတယ်ကျွန်တော်လည်းပြောတယ်အောက်သူပြောတဲ့စကားအားလုံးက PNLO ရဲ့ mood တခုမှမဟုတ်ဘူးလို့အဲ့ဒါတော့ကျွန်တော်တို့ကသူကိုယ်တိုင်လည်းဖြေရှင်းပါလိမ့်မယ်အဲ့ဒီ UCC မှာသူပတ်ချိတ်တဲ့ဟာကလူလုံးဝမသိသေးတဲ့လူသိနေတဲ့ PNFC ကတခုလူဖွဲ့လိုက်တာခါတော်မီဝဒီ UCC မီဝအဲ့ဒီ PNFC ဖွဲ့ပြီးတော့အဲ့ဒီကောင်းကျင်နဲ့သူကဝင်တိုးတာပါဒါပေမဲ့သူ PNFC လိုလူကမသိဘူးမသိတော့PNL လို့သူဟောတာပဲတိကျခါကြတော့သူပြောတဲ့ဟာတွေက PNL လို့မူတယ်လို့ထင်တာအဲ့ဒါအမှားကြီးမှားတာပေါ့ policy အမှားပေါ့ PNL ရဲ့ policy မှာမရှိပါဘူးသူပြောတာတွေလည်းမတည့်ပါဘူး PNL ရော policy က SC ဘောမှာရှိမယ်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ရှင်းမယ်အရပါများကိုကာကွယ်ပေးမယ်ရန်လူမှုတွေကိုလျှော့ချမယ်မုန်တီးမှုတွေကိုလျှော့ချမယ်ပြည်ပကကိုလျှော့ချမယ်ဒီနိုင်တဲ့နေရာမှာလည်းတာဝန်ရှိတဲ့လူနော်ဆက်ဆိုင်လူအားလုံးပါဝင်ရမယ်ဒီမူတွေရှိပါတယ် PNFC ကိုပိုးလူငယ်တွေအမျိုးသမီးတွေတက်ကြွလှှရှားသူတွေနဲ့2021ခုနှစ်ဒီဇင်ဘာ17ရက်ကဖွဲ့စည်းခဲ့ခြင်းဖြစ်ပြီးကိုမြင့်ထွန်းကယာယီဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်လျက်ရှိပါတယ်ပိုးလူငယ်တွေလမ်းမမရောက်ရှိဖို့အခြားသူအတုံးရှားမှုတွေမခံရဖို့ PNFC ကိုဖွဲ့စည်းခဲ့ခြင်းဖြစ်ကြောင်း PNNO ရဲ့မိဖက်ဖြစ်ကြောင်းပုံမူကြီးခေါ်ဟောကပြောပါတယ်PNL နဲ့မိဖက်တော့ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့လူငယ်တွေလမ်းမမပေါ်အောင်သူများတုံ့ချမခံရအောင်ထိထိတိတိလုပ်ဖို့ဆိုပြီးတော့ဒီအစ်ဒီဖွဲ့သွားပြီးဖွဲ့ဆိုင်လာတာပြပနာတော့မရှိဘူးသို့တော့ပူလာ PNL ရဲ့ policy တော့မဟုတ်ဘူးကျွန်တော်တို့ကတော့ NCA လမ်းကြောင်း policy ဖြစ်တယ်အားသူတို့ကတော့အဲ့ဒီခဏပြောတာပေါ့ဘွေဦးတို့ဘာတို့ညာတို့អော်ပြီးတော့တကြွလှောက်ရှားတဲ့ policy ဖြစ်တယ်အဲ့ဒီ policy တစ်ခုကမတူဘူးဦးတွဲလုပ်လို့မရဘူးဒါကနားလည်မှုတော့ရမယ်ဒါပေမဲ့ဒီဟိုပူတွဲလို့တော့မရဘူး PNNO ကတနိုင်ငံတို့အပြစ်ခတ်တိုက်ခိုက်မှုရစဲရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့ပိုးလက်နက်ကင်တပ်ဖွဲ့ပဲဖြစ်ပါတယ်